ဟာဇန်မျိုးရဲ့အရန်လာတဲ့တောင်တန်းနေကြမှာဘမ်ဘူး rafting လုပ်မှာဖြစ်ပါတယ်ရှာဒီဥတို့ကအရန်ကိုအေးစိတ်နေပြီးတော့ဒီကြောက်တောင်နေကြားထဲရရေရလဲအရန်ကိုအေးစိတ်နေပါတယ်အဲ့ဒီရဲ့ဒီကြောက်ဆောင်နေတဲ့ကြားထဲမှာပေါ့နော်ကျွန်တော်ဒီ bamboo rafting လုပ်ပြီးတော့ဒီကူရဲ့တနေရာကိုရောက်တဲ့အချိန်မှာကျွန်တော်ဒီ diving တွေလုပ်ကြတယ်ရေကူးကြတယ်ပေါ့နော်အဲ့ဒါအရန်ကိုအေးစိတ်နေပါတယ်တော်တော်လေးပျော်စရာကောင်းခဲ့ပါတယ်ဒါပေမဲ့ကားတော့မကူခဲ့ဘူးပေါ့နော်ကားနည်းနည်းကြောက်တယ်ပြီးတော့အရန်အေးနေတာမလို့မကူခဲ့ဘူးဟာဇာမှာရှိတဲ့ရေတွေကပေါ့နော်အဲ့လိုမျိုးပဲကြီးစိမ့်တောက်ပြီးတော့တော်တော်အေးမြပြီးတော့တော်တော်လေးကိုလှတယ်ပေါ့နော်အပြင်မှာဆိုလို့ရှိရင်လည်းဒီစိမ့်မြနေရပဲကျွန်တော်ဒီမြန်မာမှာဆိုလို့ရှိရင်တော့ရေပြအိုင်လို့တောင်ပြောလို့ရတဲ့ရေအနေထားဖြစ်နေပေါ့နော်ဒီကျွန်တော်တို့ရဲ့ဒီ bamboo ဖောင်လေးကိုပေါ့နော်ဒီအရှင်းကနေပြီးတော့ဥဆောင်ပြီးတော့လှော်ပေးတာတော့ကောင်းပါလေးဖြစ်တယ်ပေါ့နော်သူတို့ဒီကူကိုသူတို့ကတော့ဒါပိုးနေကြလမ်းကြောင်းဆိုတော့အကောင်လုံးသိရပေါ့နော်ဘယ်နားမှာရေအတိမ်အနက်ကိုအကုန်သိတယ်ပြီးတော့ဒီကျိုးတန်းထားတယ်ပေါ့နော်ကျိုးနဲ့ဆွဲပြီးတော့သွားတယ်တချို့နေရာတွေကျတော့ဒီဝက်လုံးနဲ့ထောက်ပြီးတော့သွားတဲ့နေရာရှိတာပေါ့ရေကတော့မြင်တဲ့အတိုင်းပဲကြီးစိမ့်ပြီးတော့တော်တော်ကြီးကိုအေးစိမ့်နေတာအဲ့ဒါကူဖို့ဆိုတာအစကူဖို့ဆိုပြီးတော့အဲ့ဒါဝစ်စုံနေပါညာလဲခဲ့သေးရပေါ့နော်ပြီးတော့မကူနိုင်ဘူးအရန်အေးနေတဲ့အတွက်ကြောင့်မလို့လေဆိုင်ကရလဲအကြာကြီးစီထားရဆိုတော့အရင်အေးနေတယ်ပြီးတော့ရေကတော်တော်နက်မတ်ထင်ပြီးတော့နည်းနည်းကြောက်တော့မကူရဲတာနဲ့မကူခဲ့ဘူးပေါ့နော်တော်တော်လှတယ်ဒီပန်ဝန်းကျင်မှာဆိုလို့ရှိရင်လည်းဒီငှက်တန်လေးတွေကြားရမယ်ပြီးတော့ရေရဲ့ဒီအေးမြမှုပြီးတော့ကြည်လင်မှုပြီးတော့စိမ့်တောက်ပြီးတော့လေတော်တော်လှတယ်ပြီးတော့တောင်နေရဆိုလို့ရှိရင်ပုံမှန်မြင်နေကြလို့မျိုးတောင်မဟုတ်ပဲနဲ့အဲ့လိုတောင်ချွန်ချွန်ကြီးတွေပေါ့နော်တောင်အမြင်ကြီးတွေပြီးတော့ဒီတစ်ပင်တွေကြားထဲမှာပေါ့ဒီနေရာလေးကနေပြီးတော့သွားပြီးတော့ကျွန်တော်တို့ခုနအရှိကူတဲ့အထီကိုရောက်အောင်သွားရတာပေါ့ဒီ activity ကပေါ့နော်ဒီကာ join လိုက်တဲ့ဒီ tour ထဲမှာပေါ့နော်သူရဲ့ package ထဲမှာပါပြီးသားသူရဲ့ activity လုပ်လို့ရတဲ့တနေရာဖြစ်တာပေါ့နော်အခုကတော့ရောက်တာတော့ညနေဆောင်လည်းဖြစ်ပြီးတော့အရန်လည်းအေးတော့ကျွန်တော်ကတော့မလုပ်ခဲ့ဘူးပြီးတော့ဒီ video တစ်ခုလုံးကပါ effect မှမတုံးထားဘူးပေါ့နော်သူရဲ့အလှတိုင်ကိုပြထားတာဖြစ်ပါတယ်